အားလုံးမင်္ဂလာပါကျွန်တော်စီဗီမှာပေ့ချ်ကနေပြီးတော့ကြိုဆိုပါတယ်ဒီနေ့မှာတော့စီဗီပေ့အပလီကေးရှင်းရဲ့အသုံးပြုပုံတွေနဲ့ဆက်လေးနာရီပတ်လုံးအချိန်မြွေးနေရာမြွေးဘယ်လိုအသုံးပြုနိုင်လဲဆိုတာတွေနဲ့ပတ်သက်ပြီးတော့ပြောပြပြီးတော့မှာဖြစ်ပါတယ်စီဗီပေ့သုံးပြီးမိမိလိုအပ်တဲ့ဘေးတွေကိုပေးဆောင်ကြမယ်စီဗီပေ့ထဲမှာပေးဆောင်ရတဲ့ဘေးအမျိုးအစားဆက်လက်မျိုးရှိပါတယ်အဲ့
Telco payment, taxi driver payment, MyDay pay နဲ့ Ada payment တို့ပဲဖြစ်ပါတယ်။အခုပြောပြပေးတော့တယ်ဘေးမျိုးစားတွေကိုတော့ CB Pay ကိုအသုံးပြုပြီးဒွဲကိုလင်းမြန်စွာပေးဆောင်နိုင်တဲ့အတွက်အချိန်ကုန်လူပေမဲ့တက်တာနိုင်ပါတယ်လို့အတိပေးနဲ့ဒီနေ့တော့တော့တော့ပါပဲ။နောက်နေ့မှပါလဲ CB Pay ကိုအသုံးပြုပြီး ATM ကနေငွေထုတ်လုပ်ရတဲ့ cash out အကြောင်းကိုထပ်မံရေးပြောပြပေးတော့ပါမယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။